အားလုံးပဲမင်္ဂလာပါခရစ်တိုချန်နယ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ရှင်းပြသွားမယ့်အကြောင်းအရာလေးကတော့ဘောနော်1ဒေါ်လာတိုင်းစ်ရက်ဒီတိုကင်လေးကိုစတေကင်းလုပ်ပြီးထားရင်တစ်နှစ်မှာဘောနော်ကျွန်တော်တို့ရရှိမဲ့အတိုးနှုန်းက9000ကျော်ရခိုင်တော့ဘောနော်ကျွန်တော်တို့ထည့်ပြီးတော့ရင်းနှီးမဲ့ငွေရဲ့အစပေါင်း9000ကျော်ဘောနော်တစ်နှစ်မှာအဲ့လောက်ရရှိမှာဖြစ်ပါတယ်ဒေါ်လာ1000က
အခုတည်းများသွားရင်တော့ကျွန်တော်တို့ပို့ပြီးတွက်ချေခိုက်တာပေါ့နော်တကယ်လို့ token ဈေးကအခုလက်ရှိဈေးအတိုင်းပဲရှိမယ်ဆိုရင်ကျွန်တော်တို့ကဒေါ်လာ1000ရင်းလို့ရှိရင်ဒေါ်လာ9သိန်းကျော်ရရှိမှာဖြစ်ပါတယ်နော်ဒါပေမဲ့ဒီလို staking တွေဒီရာခိုင်နှုန်းတွေပေါ့နော်အတိုးတွေအရန်မြင့်တဲ့ခါကျရင်ဒီဥစ္စာတွေကကိုပတ်စံဆုံးရှုံးဖို့အခွင့်အလမ်းကလည်းအများများတယ်ပေါ့နော်ဆိုတော့ဒီမှာကိုက stake လုပ်တဲ့ခါကျရင်ပေါ့နော်ကိုအဆုံးရှုံးခံနိုင်တဲ့ငွေနဲ့ပဲသွားပြီးတော့ကျွန်တော်တို့ stake လုပ်ရမယ်ပေါ့နော် token ရဲ့ founder ကိုရင်က interview မှာဒီ APY အကြောင်းနဲ့သူရဲ့အနာဂတ် plan တွေပေါ့နော်အနာဂတ်အစီအစဉ်တွေပေါ့ဘာတွေရှိလဲဆိုတာသူတို့ interview ထားတာရှိပါတယ်ဒါကတော့ token ရဲ့ founder ပေါ့နော်ဒီပဲကြီးอ่ะပေါ့နော်ဆိုတော့လူကိုရင်ထွက်ပြီးတော့ဒီလိုမျိုးinterview ထားတယ်ရှိတယ်ဆိုတော့မစိုးဘူးလို့ပြောလို့ရတယ်ပေါ့နော်ပထမဦးဆုံးအဆင့်အနေနဲ့ပေါ့နော်ကျွန်တော်တို့က coin market cap ထဲမှာသွားပြီးတော့ wonderland time ဆိုတာလေးကိုရိုက်ပြီးရှာလိုက်မယ်ဒီနေရာပေါ့နော်ဒီမှာရိုက်ပြီးရှာလို့ရှင်ဒီမျက်နှာစာလေးထွက်လာလိမ့်မယ်ဗျဒီမျက်နှာစာလေးထွက်လာပြီဆိုရင်ကျွန်တော်တို့ကဒီမှာ website လေးတွေ့မယ် community တွေ့မယ်ဒီမှာ twitter တို့ဘာတို့ပေါ့နော်အဲ့မှာတွေ့မယ်ပြီးရင်ဒီမှာဒီ token ရဲ့ contract address ပေါ့နော်ဆိုတော့ကျွန်တော်တို့ကဘာကြောင့် coin market cap မှာသွားပြီးရှာလဲပေါ့နော်ကျွန်တော်တို့ဘာကြောင့်ဒီ Google ထဲမှာသွားမှရှာဦးလဲဆိုရင် Google ထဲမှာကျွန်တော်တို့သွားရှာလို့ရှိရင်အမှားအယွင်းတွေဖြစ်နိုင်တတ်တယ်ပေါ့နော်ဒါပေမဲ့ဒီ coin market cap ထဲမှာသွားပြီးရှာပြီးကျွန်တော်တို့ဒီအချက်လက်တွေရယူပြီးဆိုရင်ဒါတွေကမမှားဘူးပေါ့နော်ကဲအဲ့ဒါသိချာသွားပြီးဆိုရင်ကျွန်တော်တို့က website ထဲကိုဝင်လိုက်မယ်ပေါ့နော်ဝင်လိုက်မယ်ဆိုရင်ဒီမှာ Wonderland Money website လေးထွက်လာပြီးဆိုကျွန်တော်တို့ကဒီ enter app ဆိုတာလေးကိုဝင်လိုက်မယ်เนาะကဲဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဘာတွေ့မလဲဒီမှာ APY တွေ့မယ်ပြီးတော့ဒီမှာသိစိတ်လေးတွေတွေ့မှာပေါ့เนาะဒီမှာ staking လုပ်ထားတာတွေ့မယ်ဆိုတော့ကျွန်တော်တို့ဒီထီရောက်သွားပြီဆိုရင်ပထမအဆင့်လေးပြီးသွားอยู่ပေါ့เนาะဒါပြီးသွားရင်ကျွန်တော်တို့ဒုတိယအဆင့်လေးကိုသွားมาဖြစ်ပါတယ်ဒီ Metamask wallet လေးကိုဖွင့်လိုက်ပေါ့เนาะဒီ Metamask wallet ဖွင့်နေရကျွန်တော်ဗီဒီယိုလုပ်ပြီးတော့တင်ပြီးသွားပါပြီအဲ့ဒါလေးကိုမကြည့်သေးတဲ့ပုံကိုယ်တွေကတော့ဒီဗီဒီယိုလေးအောက်မှာအဲ့ဒီဗီဒီယိုလေးကိုကျွန်တော် link လေးချထားပေးပါမယ်။အဲ့ဒီမှာသွားပြီးတော့လေ့လာလို့ရတယ်ပေါ့နော်။ကဲအဲ့ဒါပြီးရင်ကျွန်တော်တို့အခုနောက်တစ်ဆင့်အနေနဲ့ပေါ့နော်။ကျွန်တော်တို့ဒီ Metamask ထဲကို Avalanche Network ပေါ့နော်။အဲ့ဒါလေးဘယ်လို join မလဲပေါ့နော်။ကြည့်လိုက်ရအောင်။ဆိုတော့အရင်ဆုံးကျွန်တော်တို့ကဒီ Binance Smart Chain ပေါ့နော်ဒါလေးကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင် Ad Network ဆိုတာလေးကိုနှိပ်လိုက်မယ်နော်ဒီမျက်နှာစာလေးပေါ်လာမယ်ပေါ့နော်ဒါလေးပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီထဲမှာ network တွေ RPC တွေသွားပြီးတော့ထည့်ရမယ်ပေါ့နော်အဲ့ဒါအတွက်ကျွန်တော်တို့ကဒီ website လေးကိုဝင်လိုက်မယ်ပေါ့နော်ဆိုတော့ဒီ website link လေးကတကယ်ချင်းနေအနေနဲ့အပင်မခံပြီးတော့ရှာနေကြမလို့ကျွန်တော်ဒီဗီဒီယိုအောက်မှာကျွန်တော်ဒီကောင်ရဲ့ link လေးချထားပေးမယ်ပြောနော်ဆိုတော့အဲ့ဒီမှာသွားပြီးတော့ကလစ်လေးခောက်လိုက်တဲ့နဲ့ဒီမျက်နှာစာလေးထွက်လာမယ်ပေါ့နော်ဒီမျက်နှာစာလေးထွက်လာပြီဆိုရင်ကျွန်တော်တို့အောက်ဝင်နည်းနည်းလေးဆင်းသွားမယ်ဆိုရင်ဒါလေးထွက်လာမယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ network name ရယ် RPC ရယ် chain ID ရယ် network name RPC chain ID ပေါ့နော်အဲ့ဒါလေးကို copy လုပ်ပြီးတော့ဒီမှာထည့်ပြီးသွားပြီဆိုရင်ပြီးတော့ဒီ currency symbol ရဲ့ block explorer ပေါ့နော် currency symbol ဒီမှာရှိတယ် explorer ဒီမှာရှိတယ်ပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ copy လုပ်ပြီးတော့ metamask ထဲမှာထည့်ပြီးသွားပြီဆိုရင် save လေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ wallet ထဲမှာဒီနေရာမှာပေါ့နော် avalanche network ဆိုပြီးထွက်လာမယ်ပေါ့နော်ဒါအဲ့လောက်ဆိုရင် avalanche network ကိုကျွန်တော်တို့ add လုပ်ပြီးသွားရင်ပေါ့နော်အဲ့ဒီအဆင့်လေးပြီးသွားပြီဆိုရင်ကျွန်တော်တို့က
Binance HA မှာ တွားပြီး တော့ Avalanche ပေါ့ နော် ဒီ AVAX ဆိုတဲ့ token လေးကို တွားဝယ်မယ် ပေါ့ နော် ဆိုတော့ ကိုက ဘယ်လောက် တွားပြီး တော့ staking လုပ်မလဲ ကို ဝယ် ချင်တဲ့ ငွေ ပမာဏ လေးကို ဒီမှာ ရိုက် ထည့်ပြီး တော့ ကျွန်တော်တို့ ဝယ်မယ် ဝယ်ပြီး တွားပြီး ဆိုရင် ကျွန်တော်တို့ wallet ထဲမှာ တွားပြီး တော့ ဒီ coin လေးကို ကျွန်တော်တို့ Metamask ထဲကို လွှဲမယ် ပေါ့ နော် ဆိုတော့ ဒီ AVAX token လေးကို ထုတ်မှာ ဖြစ်တဲ့ အတွက်ကြောင့်မို့ AVAX မှာ တွားပြီး တော့ ကျွန်တော်တို့ withdraw ဆိုတာ လေးကို နှိပ်လိုက်မယ် နော် အဲ့ဒါပြီးသွားရင် ကျွန်တော်တို့ဒီမှာ AVAX ပေါ့နော် AVAX ကိုယူလိုက်မယ် ယူပြီးသွားရင် သူရဲ့ network ကကျွန်တော်တို့ဒီကောင်ကိုယူလို့မရအောင်နော် ကျွန်တော်ဒီ AVAX C chain ဆိုတော့ပေါ့နော် အဲ့ဒါလေးကိုယူရမယ် ဒီထိန်းသားလေးမှာ wallet address လေးရှိတယ်ပေါ့နော် အဲ့ဒါလေးကိုကျွန်တော်တို့အရင်ဆုံး copy လေးနှိပ်လိုက်မယ်ပေါ့နော် Binance exchange ထဲကိုပြန်သွားလိုက်မယ် သွားပြီးတော့ကျွန်တော်တို့ဒီနေရာမှာ address မှာပေါ့နော် ခုန copy လုပ်ထားတဲ့အားလေးကိုထည့်လိုက်မယ်ပေါ့နော် ထည့်ပြီးသွားပြီးဆိုရင်ကျွန်တော်တို့ဒီမှာကိုလွှဲမဲ့ဒီ AVAX token ပမာဏလေးကိုဒီမှာရိုက်ထားလိုက်ပေါ့နော် သူရဲ့ network fee က သူက 0.01 AVAX ယူမယ်ပေါ့နော် ဆိုတော့ကျွန်တော်တို့က 0.07 ကိုအရင်ဆုံး စံလွှဲကြည့်မယ်ပေါ့နော် ဝင်လားမဝင်လားကြည့်အောင်ပေါ့နော် ဆိုတော့ withdraw လေးကိုနှိပ်လိုက်မယ် သူက 0.04 ထက်မနည်းစေနဲ့တဲ့ ဆိုတော့ကျွန်တော်တို့ 0.04 ဖြည့်ပြီးတော့ကျွန်တော်တို့ဒါလေးကို withdraw လေး နှိပ်လိုက်ပါတော့เนาะကျွန်တော်တို့ရဲ့ Metamask ထဲမှာ Binance ကနေ လွှဲလာတဲ့ဒီ AVAX token လေးဝင်လာပြီပေါ့เนาะကျွန်တော်တို့မှာအခုက time မရှိသေးဘူးပေါ့เนาะ 0 ရှိရဆိုတော့ကျွန်တော်တို့ time ကိုတော့ဝယ်မယ်ပေါ့เนาะကဲ time ဝယ်ပုံလေးကိုကြည့်လိုက်ကြရအောင်เนาะ $1 time token ဝယ်ဖို့အတွက်ကျွန်တော်တို့က coin market cap ထဲကိုသွားလိုက်မယ်သွားပြီးတော့ဒီနေရာမှာ wonderland ဆိုပြီးတော့ကျွန်တော်တို့ဒီ search နေရာမှာရှာလဲလို့ရှင်ဒီမျက်နှာစာလေးထွက်လာမှာပေါ့နော်အဲ့ဒါလေးထွက်လာပြီးသွားပြီဆိုရင်ကျွန်တော်တို့အောက်ကိုနည်းလေးဆင်သွားလိုက်မယ်ဒီကနေပြီးတော့ကျွန်တော်က market ဆိုတာလေးကိုသွားလိုက်မယ်market မှာသွားပြီးဈေးကြည့်မယ်ပေါ့နော်ကျွန်တော်တို့ gate IOH မှာကျတော့ဈေးက9359ဒေါ်လာပါပေါ့နော်ဒီ time တစ် coin ကိုပေါ့နော်အဲ့ဒီဈေးရှိတယ်ဒီမှာလည်းဈေးများတယ်ပေါ့နော် ဈေးတက်တာက traders trader joe ထဲမှာသွားဝယ်မယ်ဆိုရင်ကျွန်တော်တို့အများကြီးတက်တာတယ်ပေါ့နော်ဆိုတော့ trader joe မှာကျွန်တော်တို့ဘယ်လိုတက်ဝယ်ကြမလဲပေါ့နော်အဲ့ဒါလေးကြည့်လိုက်ကြရအောင်နော်ဆိုတော့ကျွန်တော်တို့ကဒီ AVAX token သုံးပြီးတော့ time ကိုဝယ်မယ်ဆိုတော့ကျွန်တော်တို့ဒါလေးကို click ခောက်လိုက်မယ်နော် click ခောက်ပြီးသွားပြီဆိုရင်ဒီကောင်လေးကိုကျွန်တော်တို့က trade ပေါ့နော် trade ဆိုတာလေးထဲမှာသွားလိုက်မယ်သွားပြီးတော့ကျွန်တော်တို့ရဲ့ လက်ရှိ token ကတော့ AVAX ပေါ့နော် အခုကျွန်တော်တို့ဝယ်မဲ့ token က time ဆိုတော့ကျွန်တော်ဒီမှာ time ဆိုပြီးရှာကြည့်လိုက်မယ်ဆိုတော့တကယ်လို့ DU စာမသိချဘူးဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်ကျွန်တော်တို့က DU သွားပြီးတော့ ဒီ token contract address ကို copy လုပ်ပြီးမှလည်းကျွန်တော်တို့ဒီမှာ share လဲရတယ်ပေါ့နော် သူကဒီမှာ time ဆိုပြီးပြလာတယ်ပေါ့နော် အဲ့လိုနည်းနဲ့ share လဲရတယ်ကြ ဆိုတော့တကယ်လို့ကို wallet connect မဖြစ်သေးဘူးဆိုရင်ကျွန်တော်တို့ဒီမှာ connect wallet ကိုနှိပ်လိုက်တာနဲ့ ကျွန်တော်တို့ရဲ့ metamask မှာသွားပြီးတော့ဒီ avalanche wallet နဲ့သွားပြီး connect ဖြစ်သွားလိမ့်မယ်နော် ဆိုတော့အဲ့ဒီမှာ connect ဖြစ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘယ်လောက်ပူဝယ်မလဲပေါ့နော် ကျွန်တော်တို့ဒီမှာ gas fee gas fees ကိုနည်းနည်းလေးခြံထားရမှာပြ သူက gas fees ရှိတယ်နော် 0.005 avax ယူရပေါ့နော် သူက fee ယူရဆိုတော့အဲ့လောက်ငွေလေးကိုကျွန်တော်အဲ့လောက်ဝါလေးကိုခြံထားရမှာပေါ့နော် ဆိုတော့ကျွန်တော်က swap လုပ်မယ်ဆိုရင် 1 avax ပဲကျွန်တော် swap လုပ်မယ်ပေါ့နော် အဲ့ဒါပြီးသွားရင် confirm swap ကိုနှိပ်လိုက်ပါတော့။ကဲဒါဆိုရင်သူကကျွန်တော်တို့ swap ကို confirm ဖြစ်သွားပြီပေါ့နော်။ဒီလောက်ဆိုရင်ကျွန်တော်တို့ဝယ်ပြီးသွားပြီပေါ့နော်။အဲ့ဒါပြီးသွားရင် close လေးကိုနှိပ်လိုက်မယ်။နှိပ်ပြီးတော့ကျွန်တော်တို့ metamask ထဲသွားပြီးတော့ time token ဘယ်နှခုရလဲပေါ့နော်သွားကြည့်လိုက်ကြရအောင် first step ဝင်ပြီးကြည့်လိုက်ပြီဆိုရင်ဒီမှာ
time token ဝယ်ပြီးသွားပြီပေါ့နော်ဆိုတော့ဒီကောင်လေးကိုသွားပြီးကျွန်တော်တို့ staking သွားလုပ်မယ်ပေါ့နော် staking လုပ်ဖို့အတွက်ကျွန်တော်တို့က wonderland.money ဆိုတဲ့ website ထဲကိုဝင်လိုက်မယ်ဝင်ပြီးသွားရင် enter app ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်အဲ့ဒါနှိပ်ပြီးသွားပြီဆိုရင်ဒီလိုမျက်နှာစာလေးထွက်လာမယ်ပေါ့နော်ဒါလေးထွက်လာပြီဆိုရင်ကျွန်တော်တို့က stake လေးကိုရွေးပြီးတော့ဒီနေရာမှာ max ပေါ့နော်maximum လေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင် stake time ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ပေါ့နော်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီနေရာလေးကိုကြီးလိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာတွက်ကြည့်လို့ရှင် your balance 0 time ဒီမှာ your stake balance က 0.16 ပေါ့နော် stake ဖြစ်သွားပြီပေါ့နော်ဆိုတော့ stake ဖြစ်လာမဖြစ်လားသိချင်အောင်လို့ကျွန်တော်တို့ wallet မှာပြန်သွားပြီးကြည့်ရမယ်ပေါ့နော် wallet ထဲမှာကျွန်တော်တို့ time က0ဖြစ်နေရမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ wallet ထဲက time token ကိုကျွန်တော်တို့ကဒီထဲမှာထည့်ပြီးတော့ staking လုပ်ထားတာပေါ့နော်အဲ့တော့ကျွန်တော်တို့က wallet ကိုလည်းချက်ပြန်တော့ကြည့်လိုက်ရအောင်နော်ဆိုတော့ wallet ထဲမှာပြန်တော့ကြည့်လို့ရှင်ကျွန်တော်တို့ time token က0ဖြစ်သွားပြီပေါ့နော် 0 ဆိုတော့ကျွန်တော်တို့ဒီကနေထုတ်ပြီးတော့wonderland website ထဲမှာသွားပြီးတော့ကျွန်တော်တို့သူ့ရဲ့ staking ထဲမှာသွားပြီးကျွန်တော်တို့ stake လုပ်ပြီးသွားပြီပေါ့နော်ကဲအဲ့လို့ဆိုရင်ကျွန်တော်တို့ staking လုပ်ပြီးသွားပြီဆိုတော့တငယ်ချင်းတွေလည်းstaking လို့ပုံလုပ်နည်းလေးကိုကိုယ်တိုင်စမ်းကြည့်ပေါ့ဗျာနော်တကယ်လို့ staking လို့ပုံအခက်ခဲရှိတယ်ဆိုရင် crypto channel မြန်မာ telegram ထဲမှာမတိတာလေးတွေသိချင်တာလေးတွေကိုအကုန်လုံးကျွန်တော်တို့အမေးဖြေလုပ်နိုင်ပါတယ်ဗျာနော်ဟုတ်ကဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်